ကရင်ပြည်နယ်ဖအံမြို့နယ်အတွင်းရှိဇဲကပင်တောင်ပေါ်တွင်မတ်လ30ရက်မိုးလယ်ပိုင်းကအမျိုးသမီးတဦးပျောက်ဆုံးနေသည်ဟုဆိုကာမြန်မာနိုင်ငံမိသားတပွဲနှင့်ဖအံမြို့နယ်အတွင်းရှိအရေးပေါ်လူမှုကူညီကဲဆဲအဖွဲ့များပူးပေါင်းကရှာဖွေကဲဆဲရေးများဆောင်ရွက်နေကြောင်းသိရပါသည်။မတ်လ30ရက်မိုးလယ်တနာရီ30မိနစ်အချိန်ခန့်ကအမျိုးသားတဦးနှင့်အမျိုးသမီးတဦးတို့ဇဲကပင်တောင်ပေါ်သို့တက်သွားကြောင်းမိုးလယ်3နာရီအချိန်ခန့်တွင်အမျိုးသားတဦးရဲသားပြန်ဆင်းလာပြီးအမျိုးသမီးမှပြန်ပါမလာကြောင်းဂေါ်ဘကအဖွဲ့မှအမျိုးသားအမေမြန်ရာတွင်နောက်မှလိုက်လာကြောင်းသာပြောကြားပြီး၎င်းစီးလာတဲ့စိုက်ကဲအားမောင်းနှင်သွားကြောင်းနှင့်အမျိုးသမီးစီးလာတဲ့ဆိုတဲ့စိုက်ကဲသားချက်ရိတ်ခဲ့ကြောင်းကိုဂေါ်ဘကအဖွဲ့ထံမှသိရကြောင်းဖက်အန်ခရိုင်မိသက်ဦးစီးဌာနမှဦးသန်းစင်ဝင်းကပြောကြားပါသည်။ဦးချင်းဒီတော့အဲဒီကားချင်းဘက်ကနေလူပြောက်တာတို့ဘာလို့လာအကြောင်းကြားတာတော့မသိပန်းချင်းမသိသေးဘူးပေါ့။ဒါပေမဲ့ကျွန်တော်တို့ကဂေါ်ဘကအကြောင်းကြားလို့ဒီဆိုင်နဲ့ကြံခဲ့တယ်မနေ့ကတက်သွားတဲ့အချိန်နဲ့ပြန်ဆင်းလာတဲ့အချိန်နဲ့အဲ့လိုမျိုးမတင်ငါဘူး။ဟုတ်ကဲ့ပြီးတော့လှမ်းအကြောင်းကြားလို့အဲကျွန်တော်ကုဆောင်ပြီးတော့ရှားကြဲဖွဲ့တစ်ဖွဲ့ပေါ့။အဲနောက်လူမှုကေသရေးအဖွဲ့တွေနဲ့ပူးပေါင်းပြီးတော့မနေ့၈နာရီအဲကျွန်တော်စပြီးတော့ရှားဝေကေသရေးလုပ်နေအောင်ခုချင်းပြီ။ဇက်ကပင်တောင်မော်ရင်ပျောက်ဆုံးနေတဲ့ဆိုတဲ့အမျိုးသမီးဆင်းနေလာတဲ့ సైకిల్ မှာ60ရောက်ပလက်မြင်ဆောင်6154ဖြစ်ကြောင်း၎င်းမင်းကလေးအနှံထားတဲ့ సైకిల్ အားလာမယူသေးကြောင်းနဲ့တညလွန်သွားပြီဖြစ်ကြောင်းဇဲကပင်တောင်တွင်ဗန္နာရော်ထင်းဂေါ်ဘကအဖွဲ့ဝင်တဦးက၎င်းအသွင်ပြနေတဲ့လူမှုကွန်ရက်ဆာမျက်နှာတွင်သတိပေးထားကြောင်းသိရပါတယ်။ဇဲကပင်တောင်တွင်ပြီးခဲ့တဲ့2020ပြည့်နှစ်မေလအတွင်းကအမျိုးသမီးတဦးနှင့်ဇူလန်လအတွင်းကအမျိုးသားတဦးခုံချမှုဖြစ်စဉ်များဖြစ်ပွားခဲ့မှုကြောင်းသိရပါတယ်။